بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله الأمين وعلى آله وصحبه أجمعين اللهم صل على محمد وعلى آل محمد كما صليت على إبراهيم وعلى آل إبراهيم إنك حميد مجيد اللهم بارك على محمد وعلى آل محمد كما باركت على إبراهيم وعلى آل إبراهيم إنك حميد مجيد رب اشرح لي صدري ويسر لي أمري وحل الأقدة من لساني يفقه قولي أما بعد تكن لزا يدي أبا بامياني نيكو مرمى مياه السلام عليكم ورحمة الله وبركاته الحمد لله رب العالمين جج ميمي الله الله شمع အေအားလုံးတို့ကိုဖန်ဆင်းမွေးမြူကြွေးမွေးဆောင်လျှောက်ထင်ချိုးကုကဲစီမံခန့်ခွဲစိုးပိုင်တည်စေရှင်စေတော်မူတော်တပါးဒီရောရှင်တပါးဒီရောအလအီဘတ်အသို့ခအိုကုကုံမူခံနိုင်တော်မူတော်အလ္လာဟူရှင်မြတ်ချင်းမထောပနာဂျေဇူးပြီးချင်းကိုရုပ်စွာလေးအလ်ဟမ်ဒူလ illah ရ బ్బ ิลအာလမင်းရှင်မေမဟာဂီနာရောပင်တနေကျွန်တော်တို့ပြန်လဲပြီးတော့ဆုံးတိုက်ကြရပြန်ပြီးအလ်ဟမ်ဒူလ illah အစ္စလာမ်ဒနာယေ အခြေခံဥပဒေဒီကုရ်အန်ကျမ်းရောမြင်နေတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့ဟာဒီသ်တွေရောပဲဖြစ်ပါတယ်။ဒီရောင်ဒီနေ့ကျွန်တော်တို့ဒုတိယအစ္စလာမ်ဒါနာရဲ့အခြေခံဥပဒေဖြစ်တဲ့ဟာဒီသ်တော်နဲ့ပတ်သက်တဲ့ချက်မှတ်ရန်ဟာဒီသ်ရောတရားပတ်ထမတွဲကိုကျွန်တော်တို့အတူတူကလေ့လာသွားမှာဖြစ်ပါတယ်။အင်ရှာအလာဟူတာအာလာ။အဲ့တော့ဒီနေ့ကျွန်တော်တို့လေ့လာမယ် hadith no number ka number hadith no number 73မြောက်ဖြစ်ပါတယ် hadith no number 73မြောက်အဲ့တော့ကျွန်တော်တို့ရဲ့ဒီဘဝတက်တန်းဖြတ်တန်းဘဝထူထောင်တဲ့အခါမှာကျွန်တော်တို့ဒီ phantom ရှင်အော်လာဟူရှင်မြက်နေတက်တော်မူတော့ဘဝတကူကူထူထောင်ဖို့ယာရွဲတာဆိုလို့ရှင်

ချင်တတ်တော်များနဲ့ in ဆိုတဲ့လူသားတွေကိုငါရှိမအာအီဘာဒါခအူခုက္ကေမှုပြုဖို့အတွေ့ပဲဖန်ဆင်းတော်မူခဲ့ခြင်းဖြစ်တယ်။အဲ့တော့ကျွန်တော်တို့ကလည်းလောရှိမေဖန်ဆင်းတော်မူထားတဲ့ရေချည်ဒီအလောရှိမအာအီဘာဒါခအူခုက္ကေမှုပြုဖို့ဖြစ်တယ်။ဒီအမိန်တော်ဒီစူရတ်ုဇာရီယာတီအာယတ်56မှာလောရှိမကအတိအလင်းကြားရလို့မူထားတယ်။အလောဟုရှိမအာအီဘာဒါခအူခုက္ကေမှုပြုလေဆိုတာက الله شمن نتر ومرا لو يدنس العبادة اسمٌ جامعٌ لكل ما يحبه الله من الأقوال والأعمال الظاهرة والباطنة العبادة بشده. الله شمن نتر الله شمن نتر ولامير عالٌ الله شمن نتر الله نتر لو يريه ပြုတ်လို့ခုຢာတွေအလ္လာဟ်ရှမေကဖန်ဆင်းရှင်ကကျွန်တော ल ल ်ကိုဖန်ဆင်းတော်မူတာယချင်းဖြစ်ပါတယ်တာကျွန်တော်ရဲ့ဘဝတန်တမ်းပါပဲခင်ဗျာအဲ့တော့ကျွန်တော်တို့အလ္လာဟ်ဟူရှမေအာမန်ဂန်စွာအီဘာဒါခအူခုကေမူပြုနိုင်ဖို့ຢာတွေအလ္လာဟ်ရှမေကကျွန်တော်ထံတို့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုစေလွှတ်တော်မူပြီးအလ္လာဟ်ရှမေရဲ့ ဘဝညစ်တဲ့ဘဝညစ်တော်မူတော့ဘဝကိုထူထောင်နိုင်ဖို့ရရွလမ်းပြစီဖို့ငကယ်တဲ့ကုရ်အန်ကျမ်းတော်မြတ်ကိုလည်းတုတ်တော်ထိုတမန်တော်မုဟမ္မဒ်(ဆလ္လာလာဟူအလัยဟီဝါဆလမ်)အပေါ်တို့ချီးမြှင့်ပူခြားပြီးတော့ငကယ်တဲ့အဲတော့ကျွန်တော်တို့ဒီအလောရှိမက်ကိုအီဘာဒါခါဝ်ဝေမှုပြုတဲ့အခါမှာကျွန်တော်ဘဝထူထောင်တဲ့အခါမှာကျွန်တော်တို့ဘဝထူချံထူထောင်ကြတဲ့အခါမှာအလ္လာဟူရှင်မြတ်ညစ်တဲ့တော်အယ်အီဘာဒါခါဝ်ကိုကိုယ်မှု မင် so, so, းနဲ့တရမူရောခါဝကိုကုက္ကေမှုပြုတ်ပြရွဲ့ဖြစ်ဖို့ရရွဲ့အချက်နှစ်ချက်လိုအပ်ပါတယ်နံပါတ်၁ကအယ်အိခလာစူလလ္လာဟီတအာလာအလ္လာဟူရှမေအွဲ့စိတ်ထားပြူစင်စွာဖြင့်ရည်စူးပြီးတော့ပြုတ်လို့ချင်းနံပါတ်၁ပြါစားမှုမှာပါနမေကြည်မှုမှာပါလူသားတွေရဲ့ချီးမှုမှုခံရဖို့ရွဲ့နာအူဇူဘီလာဘာကြီးရဲ့ချက်မှမရှိပဲစိတ်ထားပြူစင်စွာဖြင့်အလ္လာဟ်မေနဲ့တတ်မှုရဖို့ရွဲ့အလ္လာဟ်မေအတွက်ပြုတ်လို့တယ်ဆိုတဲ့အိခလာစ တင်ချာရှိရမယ်နံပါတ်နှစ်ကအစ်တီဘအုဆุนနတိရာစူလ္လဟ်ဆလ္လာလ္လာဟူအလัยဟီဝဆလမ်တမန်နိုမေဆလ္လာလ္လာဟူအလัยဟီဝဆလမ်ရဲ့ဆุนနံလမ်းစဉ်ဖြင့်ကျွန်တော်တို့ရဲ့ဘဝတူတောင်းမှာအီဘာဒါပြုလို့မှအလ္လာဟ်ရှင်မြတ်လက်ခံတော်မူမယ်အီဘာဒါဖြစ်မှဖြစ်ပါလေအဲ့တော့ဒီနေ့ကျွန်တော်တို့လေ့လာမယ်ဒီဟာဒီသ်တော်ဒီတမန်နိုမေဆလ္လာလ္လာဟူအလัยဟီဝဆလမ်ကအလ္လာဟ်ရှင်မြတ်စာနေကဖြစ် ရှ <high> um adults, e ိမင်တော်မူတော့အရာဇီကူအရာဇီကူအလ္လာဟူရှိမေရှိမင်တော်မူတဲ့အစာအတော့တစုံနေရာနဲ့ပတ်သက်ပြီးတော့မကောင်းပြောဆိုခြင်းကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့လမ်းစီမဟုတ်ကြောင်းတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကပေရော့အခါမှာအစာအတော့တစုံနေရာကိုအပိတ်ပြောခြင်းမပြူလုခဲ့ကြပြူလုခဲ့ဘူးဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့အဘူဟိုရေရောဟရိုဇီအလ္လာဟူတအာလာအန်ဟူက စင်မ e, no, ြန်ခဲ့တဲ့ဟိုက်ဒီတော်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အတူတကွာဒီဟိုက်ဒီတော်ကိုဖြတ်ယူပြီးတော့ကြက်မှတ်ရအောင်ခါတိုင်းလိုပဲပေါ့နော်သုံးကြိမ်တုံးခါအဲ့တော့ကျွန်တော်တို့ဒီကရင်ဖြတ်ရအောင်ဘစ်မလဟိဝအဟ်မန်ရဟီမ်အန်အဘီဟူရိုင်ရတာရာဒီယ္လာဟူအန်ဟူအောလာမာအာဘ်န်နဗီယု صلى الله عليه وسلم طعاما قط إن اشتهاه أكله وإن كرهه تركه متفق عليه <applause> عن أبي هريرة رضي الله عنه قال ما عاب النبي صلى الله عليه وسلم طعاما قط إن اشتهاه أكله وإن كرهه تركه متفق عليه تتيار الجميع فبامي عن أبي هريرة رضي الله عنه قال ما عاب النبي صلى الله عليه وسلم طعاما قط إن اشتهاه أكله وإن كرهه تركه

အဲ့တော့ကျွန်တော်တို့ရာဘီဆာဘီမှာအဘူဟိုရိုင်ရာတာလူဘေပြောပြောအဘူဟိုရိုင်ရာတာလူဘေပြောပြောအဘီဟိုရိုင်ရာတာလူဘေပြောပြောဒီလူဘေတိပံမပြောဘူးနော်တောကကျွန်တော်တို့ဒီတဒါပညာရဲ့အင်မုနဟ်ဝီတဒါပညာရဲ့အရတာတော့အဘူအဘားအဘီပြောသွားတာအတိပံကမပြောဘူးအဘူဟိုရိုင်ရာတာရာဒီအလာဟူသူ့ရဲ့နာမည်ကအဘူတိုရဟမန်ဖြစ်တယ်ဆာဟဘီဒါအဘူဟိုရိုင်ရာဆိုတော့သူ့ရဲ့ကုနီယာ กุนีอะอารอมยามท่านมาอะตองอยู่ในกုံเป่ะเดမျိုးบ่เนาะเอออบูฮอรอยเราะห์ตอรอซียัลลอฮุอันฮูกากอลาดัวပြောကြခဲ့တယ်รอซียัลลอฮุอันฮูกาดัวစင်ပြန်ပြောကြခဲ့ဒัวပြောကြခဲ့တယ်ဗောเนาะမန်အာဘ်နဗီယုဆောလလောလာဟူအလัยဟီဝဆလမတာအမန်ကတ်တုတမန်နိုမီဆောလလောလာဟူအလัยဟီဝဆလမရီးတဲ့မာဆိုတော့ မပြိုးလောက်ခဲ့ဘူးအာဘအပိနဗီယိုတမန်နမေဆလ္လာလာဟူအလัยဟီဝဆလ္လာမကအပိမပြောခဲ့ဘူးသောအာမန်အစားစားတဇုံနေရာကိုကတ်တူလုံးဝလုံးဝမပြောခဲ့ဘူးဆလို့တော့ကဘယ်တော့အခါမှာတမန်နမေဆလ္လာလာဟူအလัยဟီဝဆလ္လာမဒီအစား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 အတော့တဇုံနေရာကိုအပိပြောခဲ့ခြင်းဘယ်တော့မှမလောက်ခဲ့ဘူးဘယ်တော့မှမရှိဘူးဘယ်တော့မှအစားစားတဇုံနေရာကိုတမန်နမေဆလ္လာလာဟူအလัยဟီဝဆလ္လာမက အပြည့်ပြောရှင်းမဟုတ်ခဲ့ဘူး။အင်းနစ္တဟူအကလဟူအင်အကေယိအစ်တဟားတမန်နမေကဆန္ဒရှိတော်မူတယ်ဟူထိုထိုဆားစာကိုအကေယိတမန်နမေကဆားစာကိုဆန္ဒရှိရင်အကလဟူဆားလိုက်တယ်တဲ့။ဝအင်ကာရီဟူတာရကာဟူတမန်နမေဆလ္လာလာဟူအလัยဟိဝဆလမ်မကစားတုံးဖို့ရအတွက်ဆန္ဒမရှိဘူးဆိုလို့ရှိရင်တော့ဖြင့်တာရကာဟူမစားဘဲနေလိုက်တယ်အဲ့ဒီဆားစာကို ထားလိုက်တယ်မဆားပေးနေလိုက်တယ်ပေါ့နော်အဲတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကဘယ်တော့အခါမှစုတ်စားစားအစားအစာတစ်ဇွန်တရားကိုဘယ်တော့အခါမှအပြည့်ပြောခဲ့ခြင်းမရှိဘူးတကယ်အကယ်၍တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကစားစားကိုတစ်ဇွန်တရားကိုစားဖို့ရတဲ့ဆန္ဒရှိရင်စားလိုက်တယ်ဆန္ဒမရှိရင်မစားဘဲနေလိုက်တယ်တာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့ ဆွန်နာလမ်းစဉ်အစားတော့များနေပတ်သက်ပြီးတော့လမ်းစဉ်ဖြစ်တယ်တဟာဟာဒီသော်အိပေဘော်နော်ကျွန်တော်တို့ကအာရဘီလိုအလွတ်ကျက်မှတ်နိုင်တော့ပို့ကောင်းတာပေါ့အာရဘီလိုအလွတ်မကျက်မှတ်နိုင်မိမိရနားလေတဲ့ပါတာစကားဖြင့်ဒီဟာဒီသော်အိပေကိုကျွန်တော်တို့နားလေတဘောပေါ့ပြီးကျက်မှတ်နိုင်ဒါလေဟာဒီတော့ကိုကျက်မှတ်တယ်အင်ရှာအလောတာအာလာအကျိုးစီးစုကိုရရှိမှာဖြစ်ပြီးလိုက်နာကျင့်သုံးနိုင်မှာဖြစ်တယ်အဲ့တော့အဘူဟိုရိုင်ရဟ္ရာဒီယ္လာဟူတာအာလာအန်ဟူပြောကြားခဲ့သည် စင်ပြန်ပြောကြခဲ့ดีပေါ့နော်သူကတော့ပြော call လာဆိုတော့ပြောပြခဲ့တာပေါ့နော်သူပြောပြောပြခဲ့တယ်ပြောကြခဲ့တယ်တမန်နမေဆလ္လာလာ हू अलैहि व ဆလမာဒီဘယ်တော့အခါမှအစာအစာတစုံနဲ့ကိုအပြည့်ပြောခဲ့ခြင်းမရှိပါ Okay တမန်နမေဆလ္လာလာ हू अलैहि व ဆလမကစားတုံးဖို့ရွဲ့ဆန်ဒါရှင်စားလိုက်တယ်ဆန်ဒါမရှင်မစားဘဲနေလိုက်တယ် အဲဒါအဘူဟူရိုင်ရာရာဒီယ္လာလာဟူတာအာလာနုဂါပြောပြခဲ့တယ်ဆိုတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ရဲ့ဒီအစအစနဲ့ပတ်သက်တော့တမန်တော်မြတ်ရဲ့ဆွန္နာပေါ့နော်။အဲနဲ့ပတ်သက်ပြီးကျွန်တော်တို့ကစဉ်ပြန်ပြောပြခဲ့တာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဟဒီးသော်ရဲ့အကျေအဝန်းကိုကြည့်ကြရအောင်။ကျွန်တော်ဘာ တင်ငန်းစာရီများပါကောင်းကျိုးတွေများဒီဟာဒီတော်နေပြီးတော့ရရှိကြလဲကြည်ကြရအောင်အဲ့တော့ဒီဟာဒီတော်ကမ anganese ဟာဒီတော်ဖြစ်ပါတယ်ဟာဒီသွန်ဆာဟီဟွန်မူတဖကွန်အလိုင်းဆိုတော့အီမန်ဘူခါရီနဲ့အီမန်မု슬င်စင်မြန်းထားတဲ့ဟာဒီတော်ဖြစ်တဲ့အီမန်ဘူခါရီနဲ့အီမန်မု슬င်စင်မြန်းရတဲ့ဟာဒီတော်ဆိုလို့ရှိတာလုံးဝဟာဒီသာဟီပဲ manganese ဟာဒီတော်ပဲကျွန်တော်တို့လိုက်နာကျင့်သုံးရမှာဖြစ်တယ်ဘူခါရီကျောင်းအမြင့်ထဲမှာ Hadith number 3563 ne on Muslim Janumye te ma Hadith number 264 ma e Hadith ro ko Atidi Imam Bukhari ne Imam Muslim ga sinbyan thar jade. Araw asaa ataw no asaa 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 ataw so ra ga mimmye daw mu ro Allah hu shime ga jano ro boma chimin daw mu thare zisin sanayika phit de. Asaa ataw so ra ga no Allah shime ga jano ro ရှင်မိတ်မာကိနာတော်ဖြင့်ကျွန်တော်တို့အပေါ်မှာချီးမင်ပိအပ်တော်မူထားတဲ့စီစဉ်ကျေးဇူးတော်ဖြစ်တဲ့အစားတော်စားနေရခါဆိုတာကအဲတော့လူတို့တို့ယောက်ကသူမိနစ်တက်တဲ့အစားစာရအစားစာတစုံညကအပြည့်ပြောမယ်ဆိုလို့ရှင်အလ္လာဟူရှင်မိတ်ကချီးမင်ပိအပ်တော်မူထားတဲ့စီစဉ်ကိုညင်း倍អាចတယ်လူတို့တို့ယောက်ဟာ သူမနစ်တဲ့အစားအစားတစုံနေရာအစားတောက်တစုံနေရာကိုမုံတီးတယ်အပြစ်ပြောတယ်မကောင်းပြောတယ်ဆိုလို့ရှိရင်အလ္လာဟ်ရှင်မြတ်ကသူ့ဘုံမှာချီးမင်ပေးအပ်တော်မူထားတဲ့စာနာရဲကတော့သူကငင်းပယ်လိုက်ခြင်းဖြစ်တယ်အဲ့တော့ကိုကအစားစားတစုံနေရာကိုမနစ်တတ်ပြီမဲ့တခြားတော်သူတို့အတွက်အလုံးနေရာမှာအရတာရှိပြီးအလုံးနေရာမှာကောင်းမွန်တဲ့အစားစားဖြစ်ကောင်းဖြစ်နေမိတယ် နောက်ကိုရမှာမနစ်တတ်တာတခြားတော်လူများတွေလူညာမှာအရတာရှိတဲ့အစားကောင်းအစားအတောက်အစားအစာဖြစ်ကောင်းဖြစ်နေလိမ့်မယ်။အဲ့တော့အလ္လာဟူရှင်မြတ်ကကျွန်တော်တို့ဘုံမှာချီးမင်းပေးရတော်မူထားတဲ့စီးစင်တော်ကိုကျွန်တော်တို့ကအပြစ်မပြောရဘူး။အလ္လာဟူရှင်မြတ်ချီးမင်းတော်မူထားတဲ့စီးစင်ကိုအပြစ်ပြောဆိုခြင်းမုံတီချင်းဒီချီးမင်းပေးရတော်မူတော့အရှင်မြတ်ကိုနာအူဇူဘီလာအပြစ်ပြောခြင်းနဲ့အပြစ်ပြောခြင်းဖြစ်နေလိမ့်မယ်။ အလ္လ <kung> ာဟ <ım Laser> ah ်ရ <Liberty Overwatch> ှမေကကျွန်တော်တို့ပေါ်မှာချီးမင်ပေးအပ်တဲ့စီးစီများကိုအပြည့်မပြောရဘူးဂျေဇူးတင်ရမှာဖြစ်တယ်ဆူဘဟန်အလ္လာဟ်ဂျေဇူးတင်ရမှာဖြစ်ပါတယ်အလ္လာဟ်ရှမေကကျွန်တော်တို့ပေါ်မှာလှရှိမဟကူနာရောဂျေဇူးရောပြီးကျွန်တော်တို့ကိုအလ္လာဟ်ရှမေကချီးမင်ပေးအပ်တဲ့ဆာနာယီခာဖြစ်တယ်အလ္လာဟ်ရှမေကမချီးမင်မပေးအပ်ပဲနေလိုက်နေလို့လည်းရတယ်ဆူဘဟန်အလ္လာဟ်တို့တော့အလ္လာဟ်ရှမေကအရှင်မဟကူနာရောဂျေဇူးရောပြီးကျွန်တော်တို့ကိုချီးမင်ထားတဲ့အရာကိုကျွန်တော်က အပြစ်မပြောရဘူးအပြစ်မပြောရမယ့်အပြင်ကိုကျွန်တော်ကအလ္လာဟ်ရှမဲကိုဂျေဇူးသင်ရမှာဖြစ်ပါလေဒီလိုတဲ့ကြောင်းတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကဘယ်တော့မှတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ဆားတော့ဖို့ရအတွက်စားတော့ဖို့ရအတွက်ဆန္ဒမရှိတဲ့စားစာတခုကိုဘယ်တော့မှအပြစ်မပြောဘူးတမန်တော်မြတ်ကစားဖို့ရအတွက်ဆန္ဒရှိရင်စားလိုက်တယ်ဆန္ဒမရှိရင်တော့မစားပဲနေလိုက်တယ်ဘယ်တော့မှတစုံတရာ ตัวมณีต <ALLY> ัดบุမဆัดတ်ဘူးဆိုလို့ရှိရင်ဗောနောမဆัดတ်ဘူးဆိုလို့ရှိရင်ဘယ်တော့မှာအစအတော့တစုံနေရာကိုအပြည့်ပြောခဲ့ခြင်းလုံးဝမရှိဘူးဆူဘဟန်နောလာဒါဆုလို့ရှိရင်အလ္လာဟူရှင်မြက်ကိုယူဒေတာမူအလ္လာဟ်ရှမဲချီးမံပေးအပ်တော်မူထားတဲ့စာနိကာအစအတော့နဲ့ပတ်သက်ပြီးတော့ယူဒေတာမူဖြစ်တယ်အစအတော့နဲ့ပတ်သက်တဲ့ယူဒေတာမူဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က အစားတော့တစုံတရာရရှိနေတဲ့စာနိကရှိတယ်ဆိုတာကဒါလို့ရှိမှကျွန်တော်တို့ချင်းမပြီးရုံမှားတဲ့စီစဉ်ဖြစ်တယ်ဒီကျေးဇူးတော်တွေဖြစ်တယ်ဒီကျေးဇူးတော်တွေကျွန်တော်တို့ကကျေးဇူးမကန်းရလေအောင်ကျေးဇူးကန်းတဲ့သူထမ်းနေပြီးတော့စီးစိမ်ဥစ္စာဒီရုပ်သိမ်းချင်းခံရနိုင်တယ်ထို့ထွေကြောင့်ကျွန်တော်တို့မနစ်တဲ့အစားစာဖြစ်နေပေါ်ညာလေကျွန်တော်တို့ကအစားတော်ကိုအပြစ်မပြောရဘူး ချီးမင်ပေးအရတော်မူတော ल ल ့အရှင်ကိုကျွန်တော်တို့ကကျေးဇူးတင်ရမှာဖြစ်ပါတယ်တဟာတမန်နမေဆလ္လာလာဟူအလัยဟီဝဆလမ်ကကျွန်တော်တို့ကိုတင်ပေးတဲ့ယူတီတာမှုတစ်ခုပေါ့နော်အဲ့တော့ဒီနေရာမှာအစားတော်ဆိုတာကစားပိုင်တဲ့ဟလာအစားတော်ကိုဆိုလိုခြင်းဖြစ်တယ်နော်စားစားပိုင်တဲ့ဟလာကိုတမန်နုံကဘယ်တော့မှအပြစ်မပြောဘူးတော်တော်ဟာရမ်ကိုရောတမန်နမေကဟာရမ် နော်ဒါကျွန်တော်တဘောခွဲပြီးတော့တဘောပေါအောင်နားရဲဘူးအရေးကြီးတယ်အစားတော့ကဟာလာရှိတယ်အားရောရှိတယ်ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကဘယ်တော့မှအစားအစားတဆုံးတရားကိုအပြည့်ပြည့်ပြည့်တင်ရှင်းပြုလုပ်ခဲ့ဘူးဆိုတာကတောအာမွန်ဟာလာမူဘားအလ္လာဟ်ရှမဲကုမ္ပီရုံမူထားတဲ့အစားအစာကိုဆိုလိုခြင်းဖြစ်တယ်အလ္လာဟ်ရှမဲတားမြစ်တော်မူထားတဲ့အစားအစာကျွန်ုပ်တို့အစ္စလာမ်ကြီးတွေမကောင်းဘူးတင်နာနာတွေမကောင်းဘူး တုံမောကျွန်တော်ရဲ့တကုံတွိခါတွေ့မကောင်းဘူးဟလာကျွန်တော်ရဲ့ဈာမကြီးတွေမကောင်းဘူးဥ္စာပစ္စည်းတွေမကောင်းဘူးဆိုလို့ရှင်လောရှ်မက်ကတားမြင်လို့ငူထားတယ်ဥပမာအစားဒီအရက်တေစာတောက်စားခြင်းအရက်တေစာတောက်စားခြင်းအတေသာစာခြင်းဥပမာနော်အတေသာစာခြင်းအရက်တေစာတောက်တာတောက်စားခြင်းဝက်သားစာခြင်းဒါကဟာရမ်တတ်မှတ်ရတဲ့အရာဒါဟာရမ်ကဟာရမ်ပဲနော်ဟာရမ်ကဟာရမ်ပဲနော်အခုဒီဟိုက်ဒိတော်မဆုလို့ဒါကဟလာလ် စာပိုင်တောက်ပိုင်တော့အလ္လာဟ်ရှင်မြတ်ကစားဖို့ရာအတွက်တောက်ဖို့ရာအတွက်ခွင့်ပြုတော်မူထားတဲ့အစားအစာကိုဆိုလိုခြင်းဖြစ်ပါလေ။အဲတော့အဲ့ဒီလိုအစားအစာကိုဘယ်တော့မှတမန်နမေဆလ္လာလာဟူအလัยဟီဝါဆလမ်ကြီးအပြည့်ပြောခြင်းမပြုလုပ်ကြဘူး။စန္ဒရှင်စားတုံးလိုက်တယ်၊စားတောက်လိုက်တယ်၊စန္ဒမရှင်မစားပဲနေလိုက်တယ်။အဲတော့အချုပ်ပညာရှင်များကဒီဟာဒီသ်တော်နဲ့ပတ်သက်ပြီးတော့အဲတော့ဒီ အပြစ်မပြောရဘူးဆိုလိုတာကလေဒီဖန်ဆင်းချင်းတဲ့ပတ်သက်ပြီးတော့ဆိုလိုချင်းဖြစ်ပါတယ်ပြုတ်လို့ချပြုတ်တဲ့လူကြောင့်ဥမာပြင်းချပြုတ်တဲ့လူကအစားစားတဲ့နေရာကိုစားနေနေမြမ်းများထဲစားငံတော့တယ်အာဒီနာဒီအစားစားတော့နေစားငံတော့တယ်နော်လူရဲ့လောက်ရဲ့ကိုငါစားငံတော့တာဖြစ်တာစားပေါ်တာဆားတယ်ပင်အဲ့ဒါလိုပြောတာလူရဲ့လောက်ရဲ့ဆိုလို့ရှိရင်တော့ဒါပြဿနာမရှိပါဘူးဆိုပြီးတော့ပညာရှင်များကချို့ပညာရှင်များကကျွန်တော်တို့ကို ဒီဟာဒီရောရဲ့အခြေတော်ကိုလည်းပတ်သက်ပြီးတော့ရှင်းပြတယ်အဲ့တော့ဒီနေရာမှာတမန်နမေဆလ္လာလာဟူအလัยဟီဝဆလ္လာမကဘယ်တော့မှအစားအသောက်တွေရဲ့အပြစ်ကိုမပြောဘူးဆိုလာတာကဒီဒီအစားအသောက်နဲ့ပတ်သက်ပြီးတော့ဖန်ဆင်းခြင်းအစားအသောက်ရဲ့မူရင်းပေါ့နော်အစားအသောက်ရဲ့သူ့ရဲ့မူရင်းပြင်ကိုလည်းပတ်သက်ပြီးတော့ဘယ်တော်မတမန်နမေဆလ္လာလာဟူအလัยဟီဝဆလ္လာမရီမကောက်မပြောခဲ့ဘူးအဲ့တော့တမန်နမေက ဆန္ဒရှ tobacco tobacco ိလို့ရှင်အစားအသုံတရားကိုဆန္ဒရှိလို့ရှင်စားရတဲ့မစားနာမရှိရင်အစားဖို့ရတယ်ဆန္ဒမရှိရင်မစားပဲနေလိုက်လေဒါဆိုလို့ရှင်အစာတော်နဲ့ပတ်သက်ပြီးတော့ယုံဒိတာမှုဖြစ်တယ်ဒီအစာတော်ဆန္ဒရိတ်ကကိုချီးမြှင့်ပေးရတော်မူတော့ Allah ကိုချီးမြှင့်နေပတ်သက်ပြီးတော့လေကျွန်တော်ကယုံဒိတာမှုဖြစ်တော်တော့ရှင့်ကိုကျွန်တော်ဂျေစုသင်ရမှာဖြစ်ပါတယ် Subhanallah ထို့ထက်ကြောင့်တမန်တော်မြတ်ဆော်လလဟူအလัยဟီဝဆလမ်ကမာအာဘန်နဗီယု صلى الله عليه وسلم طعاما قط إن اشتهاه أكله وإن كرهه تركه صلى الله عليه وسلم كبير ما النبي صلى الله عليه وسلم طعاما قط تمنى كبير ما سار مشيبو إن اشتهاه أكله تمنى تركه မဆားပဲနေလိုက်တယ်ဘယ်တော့မှအစာအစာတစုံတည်းဟာအစာအတော့တစုံတည်းဟာ ਨੇ ပတ်သက်ပြီးတော့ဒီအစာတောင်းနဲ့ပတ်သက်ပြီးတော့အပြစ်ပြောချင်းမကောင်းပြောချင်းတမန်တော်မြတ်မပြုတ်လုပ်ခဲ့ဘူးဘာဖြစ်လို့လဲဆိုလို့ရှိရင်ဒီအစာတောက်ဆားနဲ့ရိတ်ခါချင်းမြင့်တော်မူလို့အရှင်ဒီအလ္လာဟ်ကိုရှင်မြတ်ဖြစ်တော်မူတယ်ကို့အတွက်ကိုကမဆားခြင်းပဲမဲ့တခြားအတွက်ဒီအစာတောက်ကဘယ်လိုညာမှအရာရှိတဲ့အစာတောက်ဖြစ်ကောင်းဖြစ်နေလိမ့်မယ် ပြီးတော့အစားတော်ဆိုတာက halal အစားစားကိုစုလို့ရှိရင်ပဲ haram ကတော့အဲငကိုကြက်မတန်တာနော်အမငကိုကြက်မတန်တာအဲတော့ haram ကိုစုလို့ချင်းမဟုတ်ပါဘူးအစားတော်ဆိုတာက halal ကိုစုလို့ချင်းဖြစ်ပါတယ်အဲတော့ကျွန်တော်တို့အစားတော်နဲ့ပတ်သက်ပြီးတော့နေတဲ့လို့ရှိရင်စားပါမနေတဲ့လို့ရှိရင်ဘယ်တော့မှအပြစ်မပြောပါနဲ့ဒီစားနေရခိုင်ရီအလ္လာဟူရှင်မြတ်ကကျွန်တော်ကိုချီးမင်ပြီးအတော်များတယ်ဂျေဇူးတော်စီစဉ်တော်ဖြစ်တယ်တွက်ကျွန်တော်ကအလ္လာဟူရှင်နဲ့ပတ်သက်တဲ့

سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته